ကျွန်တော်တို့အခုစာကယ်ဆွဲပုံဆွဲနည်းကိုကျွန်တော်တို့လေ့လာမှာဖြစ်ပါတယ်ကျွန်တော်တို့ဆက်ဝိုင်းနည်းကိုကျွန်တော်တို့ဘယ်လိုဆွဲမလဲပေါ့နော်အဲ့ဒါကိုကျွန်တော်တို့လေ့လာမှာဖြစ်ပါတယ်အဲ့ဒီတော့ကျွန်တော်တို့စာကယ်ဆွဲမယ်ဆိုရင်ဒီကျွန်တော်တို့ ribbon ထဲမှာကျွန်တော်တို့ဒီစာကယ်ဆွဲလို့ရမယ်ကျွန်တော်တို့ tools လေးကျွန်တော်တို့6ခုရှိပါတယ်โอเคကျွန်တော်တို့ဒီ tools တွေကိုမသိခင်မှာကျွန်တော်တို့အနေနဲ့ဒီစာကယ်ဆွဲမယ်ဆိုရင်အလွယ်ကူဆုံး command ကတော့ကျွန်တော် C ဆိုတဲ့ command ဖြစ်ပါတယ်အဲ့ဒီတော့ကျွန်တော်တို့C command ကိုကျွန်တော်တို့ဒီ model ထဲမှာပဲရိုက်ကျွန်တော်တို့ဒီ command line ထဲမှာပဲရိုက်ပေါ့နော်ကြားရတဲ့နေရာမှာရိုက်ကျွန်တော် C လေးတစ်လုံးရိုက်လိုက်တာနဲ့သူက circle ဆိုပြီးတော့ထွက်လာမှာဖြစ်ပါတယ် enter ပဲခောက်ဒီကောင်လေး click ပဲပေးကြိုက်တယ်လို့လုပ်လို့ရပါတယ်အဲ့ဒီတော့ကျွန်တော်တို့ဒီ enter အရင်space bar ခောက်လိုက်ပါမယ်ခောက်ပြီးသွားရင်ကျွန်တော်တို့က circle ဆွဲဖို့အတွက်ကိုကျွန်တော်တို့က circle ဆွဲဖို့အတွက်ကိုပထမဆုံးဒီမှာ click လေးတစ်ခုအရင်ချပေးရပါမယ် okay click လေးတစ်ခုမချခင်မှာကျွန်တော်တို့အနေနဲ့စဉ်းစားရမှာကျွန်တော်တို့ circle ကိုကျွန်တော်တို့ဒီ diameter နဲ့ဆွဲမှာလားကျွန်တော်တို့ radius နဲ့ဆွဲမှာလားဆိုစဉ်းစားဖို့လိုအပ်ပါတယ်ဒါလို့ဆိုကျွန်တော် click တစ်ခုချလိုက်မယ် click ချပြီးသွားပြီဆိုကျွန်တော်တို့ကဒီတိုင်းပဲ free hand ပဲဆွဲမယ်ဆိုရင်တော့ဒီကောင်လေးကိုဒီတိုင်းလေးကျွန်တော်တို့ဒီတိုင်းချလိုက်တာနဲ့ circle လေးကဒီမှာရသွားပြီဖြစ်ပါတယ်ဒါကကျွန်တော်တို့ free hand နဲ့ဆွဲလိုက်တာပါ okay enter ပြန် comment space bar ပြန်ရိုက်လိုက်မယ်ရိုက်ပြီးသွားပြီဆိုရင်ကျွန်တော်တို့ဒီမှာclick လေးချလိုက်မယ်ချပြီးသွားပြီကျွန်တော်တို့ဒီကိုက radius ဘယ်လောက်နဲ့ဆွဲကျင်တာလဲပေါ့နော်ဒါမှမဟုတ်ဒီ diameter ဘယ်လောက်နဲ့ဆွဲကျင်တာလဲပေါ့ကဲကိုက radius နဲ့ဆွဲကျင်တယ်ဆိုရင်ကျွန်တော်တို့ကဒီနေရာမှာဘာထပ်ရိုက်ပေးရမလဲဆိုတော့ R ဆိုတဲ့ဟာလေး radius လေးရိုက်ပေးရမယ်ရိုက်ပြီးသွား enter ခောက်ပေးရမှာ enter သို့မဟုတ် space bar ခောက်ပေးရမယ်ခောက်ပြီးသွားရင်ကိုကဘယ်လောက် radius ကိုရိုက်ရှင်တာလဲကိုကဘယ်လောက် radius ကိုဆွဲကျင်တာလဲပေါ့နော်ကိုက20 radius ကိုဆွဲကျင်တယ်ဆို20ဆိုပြီးရိုက်လိုက်ပါအဲ့ဆိုရင်ကျွန်တော်တို့ကပြင်တိုင်းကြည့်လိုက်ပါဒီ radius နဲ့သူ့ရဲ့ကျွန်တော်တို့ဆက်ဝိုင်းရဲ့အချင်းလေးကကျွန်တော်တို့20ရမှာဖြစ်ပါတယ်ဒါကကျွန်တော် radius နဲ့ဆွဲပုံဆွဲနည်းပါ okay အဲ့ဒါဆိုကျွန်တော်တို့ diameter နဲ့ဆွဲပုံဆွဲနည်းပြမယ်အဲ့ဒါဆိုကျွန်တော် C under ခေါ်မယ် under ခေါ်လိုက်မယ်ကျွန်တော်တို့ C under ကျွန်တော်တို့ခေါ်လိုက်မယ်ခေါ်ပြီးတော့ကျွန်တော်တို့ click လေးချလိုက်မယ်ချယူရင်ကျွန်တော်တို့ diameter နဲ့ဆွဲမယ်ဆိုရင်ကျွန်တော်တို့ D ခေါ်လိုက်ပါမယ် D ဆိုပြီးတော့ရိုက်လိုက်ပါရိုက်ပြီးရင် enter လေးခေါက်လိုက်ပါ enter ခေါက်ပြီးကျွန်တော် D ကိုဘယ်လောက်ရိုက်ရှင်တာလဲ diameter ကျွန်တော်တို့ဘယ်လောက်ရိုက်ရှင်တာလဲဥပမာ30 diameter ထားခြင်းတယ်ဆိုရင်30ဆိုပြီးတော့ enter ခေါက်လိုက်ပါအဲ့ဒါဆိုရင်ကျွန်တော်တို့ဒီ circle လေးရဲ့ကျွန်တော်တို့ဒီအချင်းက30ရှိတဲ့ circle လေးတစ်ခုရရှိမှာဖြစ်ပါတယ်ဒါကကြောင့်ကျွန်တော်တို့ဒီထဲမှာကျွန်တော်တို့သွားပြီးတော့မခေါ်ဘဲနဲ့လောလောကူရိုက်လို့ရတဲ့နီလန်ပေါ့နော်အကယ်ကွာ radius နဲ့ရိုက်ရှင်နေဆိုရင်ဒီ2လေးသုံးမယ်ဆိုလဲဒီ2လေးကိုသုံးပါ diameter နဲ့သုံးချင်တယ်ဆိုဒီ2လေးကိုသုံးပါ okay နောက်တစ်ခုကကျတော့ကျွန်တော်တို့2 point circle ဆွဲပြီးတခါတလေကျကျွန်တော်တို့ဒီအဲ့ဒါကြောင့်ကျွန်တော် plan ပုံတွေဆွဲတဲ့အချိန်မှာသုံးရတာပေါ့နော်ဟိုမှာဒီအနာဒီတောက်ဒါ point လေးနဲ့ point ကိုသုံးပြီးတော့ circle လေးတစ်ခုဆွဲဖို့လိုအပ်တဲ့ဟာမျိုးတွေဆိုရင်ကျွန်တော်တို့အနေနဲ့အဲ့အနာနှစ်ခုလည်းထိကျင်တဲ့ circle လေးဆွဲရမယ်ဆိုရင်ကျွန်တော်2 point ဆိုတဲ့ဒီ command line တွေကိုယူပြီးတော့ဆွဲလို့ရပါတယ်အဲဒါဆိုကျွန်တော်ဒီကောင်လေးနဲ့ဒီကောင်လေးကိုဒါမျိုးလေးဒီထိလိုက်တာနဲ့ကိုသူက2 point ဆိုပြီးတော့ဖြစ်မှာဖြစ်ပါတယ်အဲဒါဆိုကျွန်တော်ဒီမှာဒီကောင်လေးကိုယူလိုက်မယ်ယူပြီးွားပြီဆိုရင်ကိုဆွဲမဲ့ point တစ် point ကို click ပေးမယ်နောက်တစ် point ကို click ပေးမယ် click ပေးလိုက်တာနဲ့ဒီ circle ကဒီ2 point အတွက်ကိုအရှင်းကဒီ circle ရဲ့အရှင်းဒီစက်ဝန်းလေးကတွတ်ထိပြီးတော့ circle လေးတစ်ခုဆွဲလို့ရမှာဖြစ်ပါတယ်ကျွန်တော်တို့နောက်တစ်ခါ3 point ဒီ3 point ကကျွန်တော်စာရီယာတွေတော်တော်များများအသုံးဝင်တယ်ကျွန်တော်တို့ဒီ ECC ပေါ့နော်ကျွန်တော်တို့ဒီ piling ECC တို့ဘာလို့ကျွန်တော်တို့ဒီကောက်လာတဲ့အချိန်ကျကျွန်တော်3 point ကောက်လာတယ်3 point ကောက်ပြီးရင်ကျွန်တော်ကဒီ3 point နဲ့ကျွန်တော်တို့ကဆွဲကြပါတယ်ကျွန်တော်တို့ဒီကောင်အရန်သုံးတယ်အဲကျွန်တော် circle ထဲမှာဒီ2လေးထဲမှာ3 point ဆိုတဲ့ဟာလေးရှိတယ်အဲ3 point လေးကိုကျွန်တော်ကယူပြီးတော့ဆွဲမှာအဲကြောင့်ဒီကောင်လေးကိုထိမယ်ဒီကောင်လေးကိုထိမယ်ပြီးရင်ဒီကောင်လေးကိုထိမယ်အဲ့ဒီလိုဖြစ်ဆွဲလိုက်တဲ့3 point ကိုယူပြီးဆွဲတာဖြစ်တဲ့အတွက်ဒီ circle လေးရဲ့ဒီဆက်ဝိုင်းရဲ့အဝန်းလေးတွေကဒီ3 point ကိုထိပြီးတော့ circle လေးတစ်ခုကိုသူကဖန်တီးဆွဲပေးမှာဖြစ်ပါတယ်ဒါ3 point circle ပါကျွန်တော်တို့နောက်ထပ်ဒီ circle ဆွဲတဲ့အခါမှာကျွန်တော်တို့ဒီ tools ထဲမှာရှိတဲ့ tangent radius ဆိုတဲ့ဟာကိုကျွန်တော်တို့သုံးပြီးတော့ဆွဲကြည့်မယ်သူ့ရဲ့အဓိပ္ပာယ်ကကျွန်တော်တို့ဒီ circle တစ်ခုရဲ့ tangent ရဲ့ဒီဘက် circle တစ်ခုရဲ့ tangent နှစ်ခုကိုသူကယူမယ်ယူပြီးသွားရင် radius ဒီနှစ်ခုနဲ့ကိုက်ညီတဲ့ radius ကိုသုံးပြီးတော့ကျွန်တော်တို့ဆွဲရမှာပေါ့နော်အဲ့လိုမျိုးသူကဆွဲပေးမှာဖြစ်တယ်အဲ့တော့ကျွန်တော်တို့အနေနဲ့ဒီ tangent နှစ်ခုကိုသုံးပြီးတော့ထိပြီးတော့ဆွဲမယ်ဆိုရင်ကျွန်တော်တို့က
tangent radius ကိုယူပြီးတော့သုံးပြီးတော့ဆွဲရမှာဖြစ်ပဲအဲ့ဒီတော့ဒီကောင်လေးကိုထိကျင်တယ်ဒီကောင်လေးကိုထိကျင်တယ် tangent နှစ်ခုကိုထိပြီးတော့ဆွဲမယ်ဆိုရင်သူကဒီမှာဒီနှစ်ခုကိုကျွန်တော်တို့အခုထိလိုက်တဲ့ဟာလေးနှစ်ခုကိုမူတည်ပြီးတော့သူတွက်လိုက်တဲ့ radius ကအနည်းဆုံး radius 58ရှိရမယ်ပေါ့နော်58ဒီမီလီမီတာရှိမှဒီကောင်ကအဲ့ circle နှစ်ခုကိုထိပြီးတော့ဒီ radius 58ဖြစ်တဲ့ဟာဆွဲလို့ရမှာပေါ့နော်အကယ်ကိုကအဲ့လိုမှမဟုတ်ဘဲနဲ့ကိုက radius ကိုဥမာ20လောက်ပဲဆွဲမယ်လို့ဆွဲကြည့်လိုက်အဲ့ကျရင် तू ကလက်မခံပါဘူး तू ဆွဲလို့မရပါဘူးဘာကြောင့်လဲဆိုတော့ဒီနှစ်ခုကိုလည်းထိကျင်တယ် radius ဒီနှစ်ခုကိုထိပြီးတော့ radius 20ဆိုတော့ဘလို့မှမဖြစ်နိုင်ဘူးဆိုတော့အတိတ်ပဲပေါ့နော်အဲ့လိုမျိုးဖြစ်သွားတယ်အဲ့ဒီတော့ကျွန်တော်တို့ပြန်ဆွဲမယ်အဲ့ဒီတော့ကျွန်တော်ဒီထဲသွားမယ် tangent ဒါဆိုရင်58ကိုရိုက်ကြည့်လိုက်မယ်ရိုက်ကြည့်လိုက်တဲ့ဆိုမှကြည့်လိုက်ပါဒီ circle လေးကဒီ circle နှစ်ခုရဲ့ tangent လေးတွေကိုလည်းထိတယ်ပြီးတော့ radius 58နဲ့လည်းသူကဆွဲပြီးတော့ဆွဲလိုက်နေတာဖြစ်ပါတယ်အဲ့ဒီပဲပဲပါအဲ့ဒီတော့ကျွန်တော်တို့ကဒီလိုမျိုးဆွဲဖို့ဖြစ်လာတဲ့အခါကျရင်ဒီ tangent နှစ်ခုထိအောင်ဆွဲရမယ်ဆိုရင်ကျွန်တော်တို့ဒီပုံစံနဲ့ကျွန်တော်တို့ဒီ circle လေးတွေဆွဲလို့ရပါတယ်ဒီကောင်ကတော့ကျွန်တော်တို့ဒီ circle ဆွဲပုံဆွဲနည်းရတော့ကျွန်တော်တို့အရင်ကြီးတော့သုံးတဲ့ထဲမှာတော့မပါဘူးပေါ့နော်လိုအပ်လာတဲ့အချိန်ကျရင်တော့ဒီပုံစံမျိုးလေးဆွဲရမှာပါနောက်တစ်ခုကကျတော့ tangent 3ခုကိုထိပြီးတော့ဆွဲတာပါဥမာ tangent 3ခုကိုထိပြီးဆွဲမယ်ဆိုဒီ3ခုကိုထိပြီးတော့ circle တစ်ခုဒီ circle ရဲ့ကျွန်တော်တို့ဒီဆက်ဝန်းတွေကိုထိပြီးတော့ circle တစ်ခုဆွဲခြင်းနဲ့ဒီဆောက်ချင်တယ်ပေါ့နော် create လုပ်ချင်တယ်ဆိုရင်ဒီလွယ်လေးပါပဲဒီတိုင်းလေး3ခုထိပြီးတော့ဆွဲလိုက်တာနဲ့ဒီ circle ကဒီကျွန်တော်တို့ထိကျင်တဲ့ circle 3ခုလုံးထိပြီးတော့သူရအောင်တတ်မှတ်မဖြစ်တဲ့နည်းနဲ့တတ်မှတ်လိုက်တဲ့ radius တစ်ခုကိုနဲ့သူဆွဲလိုက်တဲ့အဓိပ္ပာယ်ကိုတက်ရောက်မှာဖြစ်ပါတယ်เนาะအဲဆိုရင်ကျွန်တော်တို့အနေနဲ့ကဒီကောင်ဆိုရင်ကျွန်တော်တို့ကောင်တော့ဒီလောက်လေးရွှေ့ကြည့်လိုက်မယ်ရွှေ့ပြီးတော့ထပ်ဆွဲကြည့်လိုက်မယ် tangent အဲ့လိုမျိုးပေါ့နော်ဒါဆိုရင်ဒီကောင်က radius ဘယ်လောက်ထိသူရလဲဆိုတော့ radius 101သူဆွဲလိုက်တယ်ပေါ့နော်အဲ့ဒိတ်ပဲပါပဲအဲ့ဒီတော့ကျွန်တော်တို့ဒီ circle တွေဆွဲတဲ့အခါမှာဒီအသုံးများတာကတော့ကျွန်တော်ခုနပြောသလိုပဲဒီ circle ကိုပဲရိုး radius ဘယ်လောက်နဲ့ဆွဲခြင်းနဲ့အဲ့ကောင်တွေသုံးတယ် diameter ဘယ်လောက်နဲ့ဆွဲခြင်းနဲ့သုံးတယ်နောက်တစ်ခါ 2.5 တစ်ခါတလေသုံးတယ်အသုံးများတာတော့ခုနကတော့ radius နဲ့ကျွန်တော်တို့ဒီ diameter ကိုထည့်ဆွဲတဲ့နေရာအသုံးများတယ်နောက်တစ်ခါဒီ surveyor တွေအနေနဲ့3 point ကိုလည်းသုံးတယ်3 point ဆိုလည်းဒီကောင်ဆိုလည်း3 point ကိုဒီမှာဆွဲလို့ရတယ်ဒီကောင်လေးကိုထိကျင်တယ်ဒီကောင်လေးကို circle လေးကိုယူကျင်တယ်ပြီးတော့ဒီကောင်လေးယူပြီးဆွဲမယ်ဆိုလည်းဒီ3 point ကိုဖြတ်တယ်နီးအဲဒီတော့အသုံးများတာတော့အဲ့3ခုကတော့တော်တော်အသုံးများပါတယ်ဒီ circle ဆွဲတဲ့နေရာမှာဒါလို့ဆိုရင်တော့ circle ကိုကျွန်တော်တို့ဒီမှာပါတဲ့ဒီ circle tools လေးတွေကိုသုံးပြီးတော့ကျွန်တော်တို့ဘယ်လိုဆွဲလို့ရမယ်ဆိုတဲ့ဟာလေးသဘောပေါက်ပြီးထင်ပါတယ်